အားလုံးမင်္ဂလာပါကျွန်တော်တို့ Anigo TV ကနေကြိုဆိုပါရစေဗျဒီနေ့မှာတော့ထုံနိုင်လွန်သူကြီးရှောင်းမီရဲ့သတင်းလေးနည်းနည်းလောက်ပြောအောင်ပါဆိုတော့ဒီနေ့ပိုင်းမှာပဲရှောင်းမီကနေပြီးတော့ CC9 ရဲ့ CC9E ရဲ့ဆိုပြီးတော့ကျွန်တော်တို့ mirage အနေနဲ့ကင်မရာကိုဦးစားပေးထားတဲ့ဖုန်းတွေကိုထပ်ပြီးတော့ထုတ်ခဲ့ပါတယ်ဆိုတော့လူငယ်တွေထဲမှာတော့တော်တော်လေးခက်စားသွားကြတယ်ကင်မရာကတော်တော်လေးလှတယ်လို့ပြောလို့ရပါတယ်တခြား performance ဘိုင်းတွေမှာလည်းကောင်းတယ်လို့ပြောတယ် CC9 ကိုတော့အိတ်မပြောလို့ပြင်မယ် CC9 မှာကင်မရာမှာရော performance ဘိုင်းမှာ battery ဘိုင်းမှာရောမိုက်တယ်လို့ပြောလို့ရပါတယ်အယောင်လေးတွေကလည်းခက်ဆန်တယ်လို့ပြောတယ်ပြောလို့ရတယ်မှာပါပါတယ်ဗျဆိုတော့အခုတစ်ခါမှလည်းလာပြန်ပါပြီဘာလဲဆိုတော့ CC9 Pro ပါတယ်ခင်ဗျတအားကိုထွက်နိုင်လို့မှအားကြီးပါတယ်အဲ့တော့အဲ့ထဲမှာဘာတွေပါလာမလဲဆိုတော့ကင်မရာက quad camera setup နဲ့ပါဘာတွေပါမလဲပထမဆုံး108 megapixel ပါမယ်ပြီးတော့ရင် 10x telephoto lens တစ်လုံးပါလာမယ်ပြီးတော့ရင် 20 megapixel wide angle တစ်လုံးပါလာပါမယ်ပြီးတော့ရင်တော့ 30 megapixel depth sensor တစ်လုံးပါလာမယ်ဆိုတဲ့အခါကျတော့တော်တော်ကြီးကိုကျန်းနေလို့ပြောလို့ရပါတယ်ဗျဆိုတော့အဲ့ထွက်လာမဲ့ဖုန်းနေနေကဘာတွေများကောင်းသွားမလဲအဓိကတော့108 megapixel ဆိုတဲ့ပမာဏအရဆိုရင်တော့တေချာဘောက်ကဒါကင်မရာကိုဦးစားပေးထားတဲ့ဖုန်းဖြစ်မယ်ဆိုတော့မြင်လို့မရပါဘူးဈေးနှုန်းနေနေရောဆိုတော့ mirror shell မှာဖြစ်မဲ့အတွက်ကြောင့်မလို့ဈေးနှုန်းနေနေကကျွန်တော်4သိန်းနဲ့5သိန်းကြားထဲမှာလို့ခံမှန်းလို့ရပါတယ်ဗျ CC9 Pro ရဲ့ specification တွေကိုကျွန်တော် detail မသိရသေးပေမဲ့ဖြစ်နိုင်တာကတော့ကျွန်တော် CC9 မှာတုန်းကသူက712 chipset နဲ့လာခဲ့တယ်ဆိုတော့ကျွန်တော်တို့ဒီ CC9 Pro မှာတော့ 730G လောက်တော့လာမယ်လို့တော့မှန်းထားပါတယ်ဒါမှမဟုတ်ဆိုရင်တော့ 730 ပေါ့အဲ့လိုလာမယ်ဆိုရင်တော့ဒါ performance အရာတော့မိုက်သွားတယ်လို့ပြောလို့ရတယ် main range ထဲမှာဆိုရင် gaming ပိုင်းရောတခြား multitasking အပိုင်းတွေမှာပါကောင်းမယ်လို့တော့ပြောလို့ရပါတယ်နောက်တစ်ချက်အနေနဲ့ကင်မရာ selfie camera အနေနဲ့ကတော့သူကပါလဲဆိုတော့ကျွန်တော် water drop notch ထဲမှာ 32 megapixel ကိုထည့်ထားတဲ့အတွက်ကြောင့်မလို့သူက selfie နဲ့ပတ်သက်ပြီးတော့ main ကလေးတွေလည်းအကျိုက်ဖြစ်အောင်ပါအဲ့တော့အဓိကတော့သူ့ရဲ့ရည်ရွယ်ချက်ကတော့ကင်မရာဘိုင်းကိုဦးစားပေးမယ်လို့တော့ယုံကြည်ပါတယ် display ကိုလည်း super amoled ကိုတုံးထားပြီးတော့ကျွန်တော် battery နည်းက 13 watts fast charge ဆိုတော့ဒါကနည်းနည်းများတယ်လို့ပြောလို့ရပါတယ် battery နည်းက 4030mAh ဆိုတဲ့အခါကျတော့တနည်းတာအတွက်လုံလောက်တဲ့ပမာဏကိုပေးမယ်လို့တော့ယုံကြည်လို့ရပါတယ်ဆိုတော့ခုနကရွတ်တာတဲ့ specification တွေအရာတွက်မယ်ဆိုရင် 930G ရဲ့ super amoled ရဲ့ဒီ 4030 ဆိုတဲ့ပမာဏအရာဆိုရင်တော့ဒါကတုံးထားတဲ့ spec တွေ SOC တွေနဲ့ပတ်သက်ပြီးတော့သူက balance ဖြစ်အောင် battery ကို 4030 ထည့်ထားပေးတယ်လို့တော့ကျွန်တော်ကြိုကြည့်ပါလေဗျဒီ CC9 Pro ကိုတော့ကျွန်တော်တို့ November 5ရက်နေ့မှာမိတ်ဆက်မယ်လို့တည်ထားခဲ့ပြီးတော့သူနဲ့အတူကျွန်တော်တို့ Mi Watch ရယ်နောက်တစ်ခါ Mi TV 5ရယ်ကိုမိတ်ဆက်အောင်မယ်လို့လည်းသတင်းကြားထားပါတယ်ဆိုတော့ Mi Watch ဆိုကလေးကရှောင်းမီရနေပြီးတော့ကျွန်တော်တို့ဒီ Smartwatch လောကထဲကိုဝင်လာမယ်လို့တည်ရပါတယ်ပေါ့နော်ဆိုတော့ထွက်လာမယ် Mi Watch လေးကလည်းဒီဇိုင်းလေးကလည်းချစ်စရာလေးပါလက်ရှိ Smartwatch လောကထဲမှာနာမည်ကြီးနေတဲ့ကောင်တွေနဲ့ဒန်းနူရှင်ဖိုင်နိုင်မလားဆိုတော့တကယ်ထွက်လာမှာပဲစောင့်ကြည့်ရမယ်အနေထားရှိပါသေးဗျနောက်ထပ်သတင်းအနေနဲ့ကတော့ဘာလဲဆိုတော့ဒီကမီ series ကိုအသက်ပြန်သွင်းမယ်လို့တော့နည်းနည်းတော့ကြားမိနေပါတယ်အဲ့ဒါလို့လက်ရှိထွက်လာမဲ့ CC9 Pro ကကျွန်တော်တို့ official ဒါမှမဟုတ်ဆိုရင် global version နဲ့ထွက်လာခဲ့တယ်ဆိုရင်ကျွန်တော်တို့မီနှုတ်တန်းဆိုပြီးတော့ထွက်လာမလားဆိုပြီးတော့မျှော်လင့်ရပါတယ်ဒါလည်းတေချာချင်းမှတေချာပါကိုကို Xiaomi ဆိုတော့သတိတော်ထားပါတယ်ဘာလို့ဆိုတော့အယောင်ပြပြီးမှနောက်ထပ်တစ်မျိုးမထင်မှတ်တာတွေကိုလုပ်တတ်တဲ့အနေအထားလည်းရှိပါတယ်အဲ့ခါကျတော့ blue model တွေထွက်လာအောင်လို့ဆိုတော့စောင့်ကြည့်ရမယ်အနေအထားပါဖြစ်ပါတယ်ခင်ဗျအားလုံးကျေးဇူးများကြီးတင်ပါတယ်